မြန်မာနှောင်းဝဲ channel ကိုအစဉ်တစိုက်အားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ်မရဇလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလံလေးကတော့စာရေးသူရင်မင်းကတ်မလို့ရေးသားထားတဲ့ဖွားမယ်စိန်နဲ့ဆုံးကဝေတိုက်ပွဲဇလံအပိုင်းနှစ်ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်တကြီးဥပြောင်ရဲ့မှားချချက်ကြောင့်ရွာထဲမှာနေဝင်ပြီးဆိုတာနဲ့ဘသူမှအိမ်အပြင်စီမထွက်ကြတော့ပါဘူး။အရင်ကဆိုရင်အခုလိုလာတာတဲ့ညတွေမှာတအိမ်နဲ့တအိမ်ကူလူသွားလာတက်ကြပြီးလူကြီးလူငယ်တို့ရဲ့စကားဝိုင်းတွေရှိတတ်တယ်။ဒါတည်းမကသေးကလေးတငယ်တို့ရဲ့လာရောက်အောက်မှာဆော့ကစားနေကြတဲ့အတန်တွေနဲ့လည်းစူညံနေတတ်တယ်။အခုတော့ဖြစ်ရွာကတိတ်ဆိတ်နေုံမကရွာပတ်ပတ်လည်းကင်းတဲ့မှာကင်းဆောင်ကြတဲ့ရွာသားတွေပဲရှိတယ်။သုံးယောက်တကင်းအဖြစ်ရွာအရှိရွာနောက်ရွာတောင်ရွာမြောက်ဆိုပြီးကင်းလေးကင်းချထားပြီးတော့သကောင်းရံမတိုက်ငယ်အထိတကြီးဥပြောင်နဲ့ကျန်တဲ့ရွာကာလာသား၁၀ယောက်လောက်ကရွာထဲကိုလှည့်ပတ်ပြီးစစ်ဆီးကြတယ်။သကောင်းရံကျော်အချိန်ရောက်မှမိမိရဲ့အိမ်စီပြန်ပြီးအိတ်ကြရတော့မို့ကင်းသမားတွေကနိုးနိုးကြကြနဲ့စောင့်နေကြတယ်။အဲ့လိုနဲ့ညတစ်ချက်တည်းကြော့ကြော့လောက်ရောက်တဲ့အချိန်မှာတော့ရွာအနောက်ဘက်မှာရှိတဲ့ကင်းထဲကရွာအနောက်တကားရဲ့အပြက်မှာလူတယောက်လမ်းလျှောက်နေတာကိုကင်းဆောင်ကြတဲ့ရွာသားတွေကတွေ့သွားခဲ့တယ်။တတောင်းတောင်းနဲ့တန်ကြားခောက်တန်တွေကစူညံစွာနဲ့ထွက်ပေါ်လာခဲ့တယ်။တန်ကြားခောက်တန်ကြောင့်ရွာသူရွာသားတို့နိုးလာခဲ့ကြပြီးတန်ကြားခောက်တဲ့ရွာအနောက်ဘက်ကင်းတဲစီကိုအပြေလွှာရောက်လာကုန်ကြတယ်။ဘာဖြစ်တာလဲ?ဘာတွေ့လို့လဲ?အဲ့ဒီလိုမေးတန်တွေနဲ့ကင်းဆောင်ကြတဲ့ရွာသားတွေကိုမေးကုန်ကြတယ်။နှလုံးပြူတနက်ကြီးကိုကင်မိရောက်လာတဲ့တကြီးဥပြောင်ကိုမြင်တော့မှဘေးကိုဖယ်ပြေးလိုက်ကြတယ်။ဘာဖြစ်ကြရလဲ?တန်ကြားခောက်တာအရေးပေါ်မှာခောက်ပါလို့ငါပြောထားရဲ့နဲ့ဘဲကခောက်တာလဲ?တကြီးကျောက်တို့စီယိုနာမှာလူတယောက်လမ်းလျှောက်နေတာမြင်လို့ကျောက်တို့တန်ကြားကိုခောက်လိုက်တာဗျ။ဟင်?ဘဲမှာလဲလို့ပြဆန်ငါ့ကို။တကြီးဥပြောင်နဲ့ရွာသူရွာသားတွေကစီယိုအပြင်ကိုစူးစိုက်ပြီးကြည့်ကုန်တယ်။မရှိတော့ဘူးဗျကျောက်တို့လည်းတန်ကြားခောက်တော့ကြည့်နေတဲ့ဂျာကာမှာပျောက်သွားတာအဲ့ဒီချိန်အရှိတ်ကင်းတဲ့စီကနေတန်ကြားခောက်တန်ထွက်ပေါ်လာခဲ့ပြန်တယ်ဒီတခါအရှိတ်ကဟေ့လာကြတာကြဆိုဟေ့လို့ပြောပြီးတော့တကြီးဥပြောင်တို့ဟာရွာအရှိတ်ကင်းတဲ့စီကိုပြေးကြရပြန်တယ်ရွာအရှိတ်ကင်းတဲ့စီကိုရောက်တော့ဘာဖြစ်ကြရလဲဘာတွေ့ကြတာလဲဟေ့တကြီးဥပြောင်ကအဲ့ဒီလိုမျိုးတော့ကင်းဆောင်တဲကြတဲ့ရွာသားတယောက်ကခြံစည်းရောအပြင်မှာလူတယောက်တွေ့လို့တကြီးအဲ့ဒီလူကခောက်တော့ခောက်ပြန်ကိုလမ်းလျှောက်နေတာဗျကျုပ်တို့လည်းတန်ကြားခောက်ရောအဲ့ဒီလူကအဲ့နေရာကနေချက်ချင်းကြီးကိုပျောက်သွားတာကျုပ်တို့ဖြင့်မယုံနိုင်ဘူးဗျဟုတ်တယ်သူပြောတာမှန်တယ်တကြီးကျုပ်တို့ကြည့်နေတဲ့ဂျာကပျောက်သွားတာဗျအာဘာတွေလဲကွာအခုနလေးတင်မယ်ရွာအနောက်ကင်းကလည်းဒီလိုပဲပြောလိုက်တာကျုပ်တို့ရွာတော့အမွေခရပြီထင်တယ်ဗျဖြစ်လိုက်အဆန်းကြီးပဲကွာရွာသားတွေဟာမောလဲမောဒေါသလည်းထွက်နေပြောကုန်ကြပြီအဲ့ဒီချိန်ရွာမြောင်းနဲ့ရွာတောင်ကင်းတဲ့တွေစီကတန်ကြားခောက်တန်တွေစူညံလာပြန်တော့တကြီးဥပြောင်တို့လည်းဘယ်ကင်းတဲ့ကိုပြေးရမှမသိဖြစ်ကုန်ကြတယ်အဲ့ဒီတညလုံးအလားတူဖြစ်ရက်တွေဖြစ်နေလို့တရွာလုံးမိုးလေးနဲ့အထိကောင်းကောင်းမအိပ်ရအောင်ကင်းသမားတွေတင်မကတရွာလုံးအေးအေးပြက်ခဲ့ရတယ်ဖွားမယ်စိန်နဲ့မောင်တို့မောင်အုံးတို့ခေးထွက်လာခဲ့ကြတာသွားတဲ့အရက်ကလည်းအတော်လေးကိုဝေးလံလှတာမို့လက်ခေးမှာအချိန်အတော်ကုန်ခဲ့ကြရတယ်ဖွားရှေ့ရွာမှာဝင်နှောင်းမှဖြစ်မယ်မိုးကလည်းချုပ်တော့မယ်ဗျလှဲမောင်းနေတဲ့မောင်တို့ကပြောလေတော့ဖွားမယ်စိန်လည်းနေနေရတဲ့အင်ဂျင်အနေငယ်သာရှိတဲ့ရွာကိုတိတ်ချကြည့်လိုက်တယ်။မိုးကလည်းချုပ်ဆပြုတ်ပြီးမို့ပတ်ဝန်းကျင်မှာအမောင်ရိပ်ကများနေခဲ့တယ်။ရွာစီကနေမီးအလင်းရောင်တွေကိုမြင်လိုက်ရတယ်။ဒါပေမဲ့ဖွားမယ်စင်ကဒီရွာမှာတော့နားလို့အဆင်မပြေဘူးမောင်ရင်။ဖြစ်နိုင်တော့ခက်မြမြလေးသာမောက်ပေး။ဒီရွာကိုဝင်တော့ဖို့ဖွားရဲ့စိတ်ထဲမတက်မှုဖြစ်နေတယ်။ဖွားမယ်စင်ရဲ့စကားကြောင့်မောင်တိုးနဲ့မောင်အောင်တို့ရွာကိုလှမ်းကြည့်လိုက်ကြတယ်
毛多啊，软的个正宗的多了一多年嘞。哪里出来了？来人家我对查你呀嘞！来人家也别什么了，从那边里搞欧塞你嘞。花满山么？哪见到月哥叫了咯？月姐都要个追来要娃嘞。俺的月人是来忙问哪里咯？这车啊，苏三这样来计价嘞。来忙呢，毛多啊，月大这个你来看嘛。阿尼，阿哥咯，地月哥这几下被哪嘛洗的来嗦啦？你不要要么啦？哦，要了嘞！阿哥罗叫那个来开家吧，叫 AT 来不比吧没？记住八卦，学大里啊，西安的各个出道了，毛多路啊嘞！俺们学大里哪个呢？来呢来来开家嘞？大姐，俺那边 ，AT 是要到澳洲来的，比如毛多路也包括边来这边。这都是几年没变，他说你长大没呢？哦，那你接触外国啊？啥话来变？越大里啊变大开嘞，旁边生的毛多罗苗嘞，哪来不干的身价比了他几年一年是有回来开价嘞？哎，对了呗，哪家娃？他家娃怎么样？旁边生的过年啊，他应该回家嘞。把该啥面洗了来看面，叫个地方啊的鸡吧。婆罗啊，可以多瑞巴毛人，多伢嘞可以为了难得莫瞧大嘞，地方嘛等伢老带过去了吧。哦，下娃嘞看面，但嘞别个老路背后多家嘛嘞看面。婆罗啊，地内一刀来嘞当中要干的拉了吧，多嘛搞了当起要过吧。哦，好个！这几首都话花满山，我对查见你嘞。看他们家里咯，毛多罗是有一几点样打开嘞。他说：“伊底下爱在面嘞，爸妈啥个家还没住，啥物事就变成爸妈没家。”你话是毛爷，花罗的瑞带口路也有我们见那爸爸过。哦，背后么来着？就都要拉拉回来。这都还爱看你妈嘞，看那位上辈家宝路表妹，你也干的超多个嘞。花美生阿罗，都也单位只有讨厌，阿大哥看明明修了，也是有没来的。花，被骂你啦？奶奶话过，看那面家罗，没有多米钱还要哈，阿我这堂堂骗你的，他们不会很不会过去上哪家嘞？阿里没有多米路也闹爸妈。觉得进来一嘟嘟来把拉开的，给，等一下吃点去。来谁说了我有个比较哦？苗都没几岁啊，是外妈他们买了个别墅没家嘞，花满生了过来表妹几家嘞。啥家娃是？楼上新来就都表娃，俺们那娃呢落表里了。花满生啊，都落个表表来的。毛都呢毛翁啊了，俺我这堂堂骗你的。他们不会很不会有个机会到我家里嘞。大妹妹花妹生俺们杀的路，都路来阿大妮妮家呀嘞。阿苗的妹子阿阳奶奶家白马也进你家嘞。他们呢因为呀嘞阿苗大娃啦，底下的肌肉嘞阿都路杀来家娃啦乖。你娃这边，底下爱的里边杀家娃，就都阿杀被家娃呗。因为，给吧。花罗啊，爱心女爱看那个啥家呀嘛事咯？爱心女来孤独呀啊，受当兵跑没？毛多罗，毛一诺来面冷没比，多罗受当兵咋弄？好个花，花没生个爱罗表咯，他今年也没有多没有呀，这样面呢，这样见你家嘞？毛多罗来花没生表来带，来屋里个这边面冷来没个受当兵家嘞？花没生个嘞？毛多罗面色美丽嘛，都来面色美多呗。那个呢，右手单位还得皮皮穿薄拉开的。花美生也右手单位呀，得啥接龙拉开了。哎，爸爸哪来？哈，俺们来不来呀？俺们来不来的？不来的呀？俺们来呀？给家娃哦，不来的都不来的。他今年没有多米伢要干。
都罗也看那国王呢，阿波米瑞到了你了，被满鸡耍阿黑皮，你妈罗林公家嘞，都罗也阿黑蛋呢叫忙多罗嘞，阿烂的家呢，你老呢破了个嘞，都罗你呀嘞，你问我姐，怕没生我的车这边了吗？都罗哪来多开家嘞？国舅，这样啦，这句话路里个大爷来听呢，哎，大爷啦，送啦。这口口没挂。阿妹嘞，阿妹姐，就都不拉吧咪，到完了，到完了，阿妹姐。大姐啊，二楼二黑那边没，今天阿妹都没伢要搞了，二蛋那么太多呗，缺的缺跑队呢，阿罗没办理嘞。大姐啊，等下，花妹是面试变换了呗，他那样干呢，没得他来的。都也单位就满巴巴套路。但今年阿苗都没牙乌塞进来的，比如嘛，白罗嘞毛面鸡大罗，一得个店家生意来包哩，店家特别三件价的啦嘿。花美生啊，二楼表来到嘛，毛多罗嘞叫阿阿撇过呢，阿里靠花美生啊，他美女很女高，人又得吃土味咯，都也碰到个上个呢包来里咯，毛多罗是啊呢。用下的阿蛋呢，脱包了开的，毛多罗用来用下呗。阿嫂啊，多罗阿龙杀进你的太美女黑女呀，阿苦罗路也没生女，暖没生女，我没生女漂亮女嘞。那靠那个白皮豆娃娃呢安家嘞？他今年阿苗都没牙乌阿罗，怕没生意，一心嘛将将的谈你家下嘞。只要你买个包嘞，送药我看呀。大叔，这话拢啊算不？没好不好看呀？就那多罗阿达，送点伢带家了吧？可以多来我，可罗呗，你侬阿带那老李家了啦？没好不好看呀？在茶都里哟，就都没老爸不？大叔，我如果呗老爹出来在我包里，你侬里呀，我有带家路啦？对。地里路了么？好吧，阿妹姐，当初月高跑买水，拉买路表他路吧，不都阿表他嘞？就都些嘛，到那看表路吧，到那看，和当初月高没慢慢啦，都阿把路你路过阿苦路看下啦嘞，些嘛，阿妹姐也变伢我三姐那里。大家莫哭了，老话了吧？就都好哭了吧呀？妹，这老个三姐来包里，啊哭他三家我们拉黑，没三老话哦。就都啊，阿妹今年变娘阿多尾巴的呀？大姐啊，怕没事我叫你来帮忙，是搞个让东东姨姨表那边，刚好马路没接到。给，大叔原来第四个号的派来家了。好个，叫做阿爹也没办没。大姐啊，表里咯，毛多罗怕没生起来的。毛多罗啊，你爸在咯，爸爸特别没吃家呢。怕罗拿我呗，你也别家。好个，第六呢，怕没生表来的，一铺变生别家嘞。大妹妹毛多啊，怕，就一路也办不拉边啊。毛多也是看着婆妹生个病来的，比如嘛，毛多阿叫皮子布，都也当胃口特别。毛多呢，毛欧诺阿妹两个死得快完毕来的。给阿家了，都罗瑞来婆罗个特别先就阿家了嘛，好不？谁吃来吃的阿家了？好个话，毛多罗表皮婆妹生来不有透露，第二天见我杀点来的。毛多呢？毛欧阿罗可以帮那家的独立吃大家，刚把爱来的呢没叫，好歹呢让阿边生突破了开的。闹的呢没那件事要多，怕没生阿乌转努了开的。你那对不对？哎呀，来干你他来的钱吗？没钱努了为啦，他妈的叫多啊！没钱了转没那啥对差别生被他玩的，我自己也表里了。怕没生啊，烂起来的。没几对差几吧，
这都没记住，爸妈先别么他吧，好家。花露啊，忙应我小马的乖，忙应六个大没有几个，伢个呀，地瓜干的花露特多家嘛宝贵。这都把苦劳困劳背来抓，接受的嘛也没记耶。小娃的乖，给，恁俩得来我们，好给。花妹生啊，恁俩得不吃完那是先多嘞。恁俩得边闹，都也七的八零的，恁俩个都比，这几天里的你阿里是有要拉开的。妹子，你妈因为家里大宝，都免被他的因为将快乐个干杯下来。花妹生啊，来来来路又来边闹。铺个呢，冇搞冇到来的。新女将到边后，更多的新女将不敢露呢哦。自己啊，新女太太陛下嘞。花美生啊，自己有钱。王爷，你阿妈都要提问你啊啦。花美生也阿没招，自己也没那个玩的也当哪去嘞。大伯妹嘞，花美生我得吃烂鸡那边。舅妈嘞，没打算洗澡不阿没去耶。大妹妹都路呢就个不话差多话比比。白露鬼都路啊把人家批架路嘞。就这样嘛比啊。是要嘛到南看那么对去啊。就都有啊送一带对阿基叉叉比啊。就都有啊水都有比我个人们那也叫我。就都别人呢都可要去爱的独立干了没那么多位了。那比如果了没几种养女的可能要妈妈好不了。也有你要没几种啊地方来你应该没了天马了。地方我们要给妈妈花了对给妈妈。大妹妹爱的有啊路人你太家了妈妈好不了。没几种了妈妈了。就都啊，这伢呢，天南街里米的车嘛，白干买么的，白油干买么的，油干手里搞完了味道，就米大叔呢，就也越多越大了，也一大个弄多家了呀。二楼头卡姐姐要来的车嘛，就呢，后面嘛我要搞了，西阿妈头脑看也够大屏幕叫，一大钱呢也给家里独立包。对了所以毛云诺有好啊路里的嘛。毛云诺欧斯维一旦行的家了不。阿妈妈别别啊。就都阿大哥是阿妈诺看别给他吧。哦他是毛云表的诺看所的阿妞的名啊。阿大我见他太大呗。他说阿妹子也都阿妹个的啊送给你的巴拉给的都别。谁的娘白马的阿大六来啥的都掉不。自己表表的是阿妈脑坎手都也一张我泡面生转的米的。因为毛云表的都讲过了泡面卡一张了三文三米的米。我老板的美姬也美姬呢是阿妈脑坎的呀对家要让妈妈表。自己也是靠泡面生啊高龄的年年比如那边你那个来表演的客人。哎那么老自己比身边的没那少。因为将来导演一杀鸡杀来着嘞，忙多呢忙欧诺嘞努拉给加呗，花美生努也尼玛要拉给加嘞，给，忙面积大呀，恁俩到底来加了？对，没那啥啥，可以啊，啥都要欧玫瑰，啊，钱那么少加嘞喏，恁俩都要点嘛花耶，对喏，就拿来一点点下来着没？没那啥个哟，没啥加了不啦？花美生也没理到，忙多呢忙欧啊，他只有得吃几杯。来家那边啥都没花耶，就都没啥地方不。花美生啊，他包家上呢希望来的。花美生啊，一理到，他只要来表你给的。忙多路搞了现用的路撇工价呗。艾丽卡家嘛，花美生啊，我打瑞一张花带地了不？多多，你那得开家去。别没那啥啥，没那啥啥比嘛呗，跑路可以有啥家伙跑路飘来里头，忙走路嘞，没人来那边搞你来看来家嘞，你那得别的看嘛嘞，跑没谁弄，太那你又要那边，没那啥个啥家嘞，
တို့နူဦးစားပြီးလေမှာခီးဆက်ဖို့ပြင်ဆင်လိုက်ကြတယ်။မောင်တူကလက်ကိုအတင်ပြင်ထားလေတော့ဖွားမဆိုင်ကလည်းတကြီးတို့ကိုနှုတ်ဆက်ပြီးလက်အထက်မှာနေရာယူလိုက်တယ်။တကြီးကတော့ဒေါ်တော်ခန်းအတွက်စေးရွက်တွေလမ်းကြုံထည့်ပေးလိုက်ပြီးဖွားမဆိုင်တို့ကိုလည်းခီးပြတ်မှလည်းဝင်းရောက်တဲခိုကြပါလို့ပြောရှာတယ်။အဲ့ဒီလိုနဲ့ဖွားမဆိုင်တို့သုံးယောက်တောင်ကျေးရွာစီခီးဆက်လာခဲ့ကြပါတော့တယ်။လမ်းမှာမိုးတွေကအတော်လေးအောင်ရွာတယ်။ဖွာကျွတ်တို့တွေလက်ကိုခဏနားကြမလားမိုးတန်လေးတန်တွေကြားတဲ့ကောင်မှမောင်တူကအော်မိလိုက်တယ်။မနာတော့ဘူးလေရွာအရှိဆိုရင်ရောက်နေပြီကွဟုတ်ကဲ့ဟုတ်ကဲ့ဖွာမယ်စင်ရဲ့စကားကြောင့်မောင်တူဟာနွားလေးကိုမရက်တော့ပဲနွားတွေကိုရွာစီအတော့နှင်လေတော့တယ်။ဖွာမယ်စင်တို့ရဲ့လှဲ့လေးကရွာတွေကိုဝင်လာတဲ့အချိန်မှာရွာကတိတ်ဆိတ်နေခဲ့တယ်လူတွေမရှိကြဘူးထင်နေဗျဘေးဖယ်ညာကိုကြည့်ရင်မအောင်ကပြောလိုက်တဲ့အချိန်အိမ်တအိမ်လေးကနေလူတယောက်အပြေလွာထွက်လာတာကိုမြင်လိုက်ရတယ်အဲ့ဒီလူကတနေရာစီကိုသွားဖို့စိတ်လုံးနေဟန်တူပါရဲ့မအောင်ကလည်းအမိရပဲနွားလည်းအထက်ကနေခုန်ဆင်းလို့အကိုကြီးဘယောကိုဟင်မင်းရဘာသူလဲကျောက်တော့ခေးသွားတွေပါကျောက်တော့ဒီရွာကဒေါ်တော်ခန်းဆိုတဲ့အမျိုးသမီးရဲ့အိမ်ကိုညှို့ပေးလို့ရမလားဗျဆင်မဒေါ်တော်ခန်းစီကိုလာတာလားဒါဆိုအတော်ပဲကျောက်လည်းအဲ့ဒီကိုသွားမှာကျောက်နောက်ကလိုက်ခဲ့ကြတော့အဲ့ဒီလိုနဲ့မောင်ကအစောကရွာသားနဲ့အတူတူခြေချင်းလိုက်ပြီးဖွားမယ်စိန်နဲ့မောင်တူကတော့လှဲနဲ့လိုက်လာခဲ့ကြတယ်မိုးကလည်းခပ်ဖွဲပွဲလေးသာရွာသွန်းနေတော့တယ်ရွာသားနဲ့အတူမအောင်ကအိမ်တအိမ်ရဲ့ချက်ဝိုင်းနဲ့စီဝင်သွားတော့ဖွားမယ်စိန်တို့လည်းအဲ့ဒီချက်ရှိမှနွားလေးကိုရက်လိုက်ကြတယ်။ဖွားတရွာလုံးကလူတွေကဒီမှာစွန့်နေတာပဲဗျ။မအောင်ကချက်ဝိုင်းထဲကနေပြန်ထွက်လာပြီ။ဖွားတရွာလုံးကလူတွေကဒီအောင်ရောက်နေတာဗျ။အစောကလူပြောတာတော့ကလေးတယောက်ကိုတည်ရင်ဝင်ဘူးတယ်ဆိုပဲ။အေးအေးဒါဆိုဖွားတို့သွားကြည့်ကြရအောင်။ဒါပေမဲ့တိုးတိုးတိတ်တိတ်ပဲနေကြနော်ဖွားရောကဧည့်သည်တွေကွဟုတ်ကဲ့ဖွားမောင်တိုးနဲ့မောင်အောင်လည်းခြံဝိုင်းအပြစ်မှာသာနွားလေးကိုချုပ်လိုက်ကြတယ်ပြီးလီမှာဖွားမယ်စိန်နဲ့အတူတူခြံဝိုင်းနဲ့စီဝင်လာကြတယ်ရာသီဥတုကြောင့်နေခင်းအချိန်ဖြစ်လင့်ကစားပဝင်းကျင်ကမှောင်ရကြနေတယ်ရွာသူရွာသားတွေကလည်းအတော်လေးကိုစိတ်ဝင်စားနေကြတယ်အိမ်ရဲ့ကွက်ပြစ်ခင်းပေါ်မှာတော့ဆယ်နှစ်အရွယ်ကလေးလေးတယောက်နဲ့အသက်40ကျော်ရဲ့အမျိုးသမီးတယောက်တော့မျက်နှာချင်းဆိုင်ထိုင်နေကြတယ်။အမျိုးသမီးရဲ့မျက်နှာကကြည်လင်လှပြီးသူ့ရဲ့နတ်မောင်သောသပင်းအရှိကြီးကိုလည်းထုံဖွဲ့လို့ထားတယ်။အဲ့ဒီအမျိုးသမီးရဲ့ဟန်ပန်းစကားလေယူလေသိမ့်တွေပါမချမ်းအားလုံးကစိတ်ဝင်တစားကြည့်နေခဲ့ကြတယ်။ရွာသူရွာသားတွေကိုတုံ့ဝေလို့ဖွားမယ်စိန်တို့လည်းအရှိကိုရောက်လာခဲ့ကြတယ်။ကဲပြောနေဘလို့လောက်ပြီးမှကျိန်တတ်မှလဲနွားအသေးစားခြင်းနဲ့နွားအသေးလက်လက်ဆက်ဆက်စားခြင်းနဲ့ကလေးငယ်လေးရဲ့နှုတ်ကနေယောက်ျားရင့်မကြီးရဲ့အတန်ထွက်လာခဲ့တော့ကလေးငယ်လေးရဲ့စကားကြောင့်အမျိုးသမီးကဟဟပပယီမောလိုက်တယ်ကလေးငယ်ကိုပြန်လဲပြောဖို့ပြင်နေတဲ့အချိန်လူအုပ်ကြားထဲမှာရှိတဲ့ဖွားမယ်စိစီကိုလည်းတစ်ချက်စောင်းကြည့်လိုက်တယ်ပြီးတော့မှကလေးငယ်စီကိုပြန်လဲကြည့်လို့နွားအသေးတော့မရနိုင်ဘူးနေမဲ့ငါရကနေခွဲပြဲဝပြဲပြည့်ရမယ်ဟဲ့လို့ပြောရင်သူ့ရဲ့လဝါနဲ့ကလေးရဲ့နှစ်ဖို့ခဏနာလေးရိုက်ချလိုက်တယ်အဲဒီခါကလေးငယ်ကချက်ချင်းနေရာမှတင်လဲကျသွားခဲ့တယ်လဲကျသွားတဲ့ကလေးငယ်ကိုအနီးမှာရှိတဲ့ရွာသူတွေကပွေထူပေးကြတယ်ကလေးကိုခေါ်သွားလိုက်ကြရော့ဒီရင်မန်းကိုလည်းနိုးလိုက်တက်လိုက်ဟုတ်ကဲ့ကလေးရဲ့မိဘတွေဖြစ်ဟန်တူတဲ့သူတွေကကလေးငယ်ကိုပွဲ့ချီလို့ပြန်သွားခဲ့ကြတယ်ရွာသူရွာသားတွေလည်းတပွဲပွဲပြန်ကုန်ကြတဲ့ချိန်ဖွားမယ်စိန်တို့ပဲကျင်းခဲ့ကြတယ်ဒီမှာဝင်ထိုင်ကြပါဒီဟာဆီယမနော်ခမ်းထင်မရဲ့ဆီယမနော်ခမ်းမဟုတ်ပါဘူးအမေကြီးရဲ့ကျုပ်နာမည်ကနော်ခမ်းပါနော်ခမ်းကပြန်ပြောလေတော့ဖွားမယ်စိန်ကဆက်မပြောတော့ပဲကွပစ်ခင်းမှာဝင်ထားလိုက်တယ်။ဒေါ်တော်ခန်းကတော့ဖွားမယ်စိန်နဲ့မောင်တိုးတို့ကိုကြည့်
明年，嘿，明年，是是。刘诺看见柯丹江，笨呆呆干嘛立地要别要拉开嘞？他爱的人，都是魔术老朋友嘞，对吧？我啥来我你也别别来。OK， 底下个名叫你来开吧。第六年忙多了，扩大开的。新瑞家里大宝没见，刘老看我怕没生我，新瑞家不敢来干杯的。怕没生来，新瑞家不敢我来用那边摸到来的。比如嘛，怕路啊，白头白娃出来，你也顶你甭样嘞。摸摸这前面的喽。这年代真对家人们偷三毛阿妹子耶，比如阿妹子啊，就将我对着你碰下来，偏偏把阿妹子耶，就都趁奶奶了哑巴的嘞，哪来宝？阿嫂啊，格里毛六阿达蛮子面看路哑巴嘞，就搞了原来看那多了阿妹老表皮了，到那看看隔壁包干的新楼，前面是有得两间香囊打开的。当我看我旁边生啊，来没进你家的，那是西安的表哥大佬，心里将我的债台摸到来的。婆，这多年为啥来比比？婆来多来几多嘞？到你偏的我没偏。为啥来比嘞？忙多年忙，我弄个个别事要来给家嘞。哎，你看旁边生的，你也干的差呗？为啥来我这？明年说的格里玛里那个来来给嘞？明年个爷爷阿伯他妈死的，阿看了是有可多嘞。阿伯他妈陪阿看我面朗样了，花门神见你没得？爷爷嘞，陪阿伯的钱牛了没？明年个阿爷叔阿伯花的，阿那叫明年个陪阿伯我带家来个有的在那来陪你样啦。爷爷叔老些，明年带家大伯花的。明年也是个叫花满生啊，刚得千年来的。哎，那明年个阿看见嘛，你看呗。花满生啊，阿看见问了，也是会对过来来了嘞。阿为啥来不来钱嘛？花满生侬啊，个别看嘛，太你家嘞。明年个，花肉阿个肉，他们啥家了不来？你话哦，明年也，花肉啊，啥个嘛要道理？你呀、啊，他们有那个叫咩吃他路啦？咦呀、啊，爱的都用来买路，这个表他没得话耶。大家没路，就个就吃他呀了不？哦，这不是你也一样叫嘛啦？咦呀、啊，没说几时哦，都骂他嘞，这些人多有你啦。可是没说几没有老的无话耶，叫我听呢。因不嘞？他别来他们三年家了吧 ？OK， 他说就别来这边了。毛多罗，没那么顽固，别来家了嘞。OK， 话，你把这些，就把他们别信了没？你一个苗顽固看来吧，咦，爸妈谁听你的？你也过日子呗，怎么他 ？OK， 他们是也是个过明年明年了呗。毛多罗呢？多罗他们往边生来了嘞，他们生下了，都有来嘞，表母辈生来就，妹妹辈昂生来我嘞，这婆婆出得体，婆个呢婆个呢婆像你个嘞，不然怎么样些？他们生呢，生个为大为生来阿爸你搞了地老爸爸呢，阿爸你都嘛了，他们生生为啥呢嘞？外面上多少开业账号，不然在家哪是也麻皮巴嘞？阿千贝贝，那些阿贝给家了，不然得得多惊喜哦！节奏特别得势的咯，啥也都准备干不了嘞，节奏特别得势吧嘞些。第三那里个，第三贝给嘞都搞了这么的古米白皮吧嘞，不然得咩阿龙妹，刚刚进表现进这么强的个，阿信他不然摆上来家吧这些。